လိုင်းမြမာကနေအမှုပညာသတင်းတွေကိုတင်ဆက်ပေးကြပါတယ်။စောအားနာမကြောက်သူများကပါအားပေးကြတဲ့မြမြစကားဆိုတဲ့သတင်းကိုတင်ဆက်ပေးကြပါတယ်။မြမြရုပ်ရှင်စကားကမရင်းကျင်ခံခဲ့ရတဲ့မြမြဆိုတဲ့မိန်းကလေးရဲ့အဖြစ်အပျက်ကိုအခြေခံရိုက်ကူးထားတဲ့စကားဖြစ်ပါတယ်။မရင်းကျင်လူတက်ခံခဲ့ရတဲ့မိန်းကလေးကဝိညာဉ်ဝင်ရောက်ပူကတ်ကပြန်လဲအကူညီတောင်းခဲ့တဲ့တကယ်ဖြစ်ရကိုအခြေခံရိုက်ကူးထားတယ်လို့သိရတာပါ။ညမြစကားကဖေဖော်ဝါရီလ6ရက်နေ့ကစတင်ရုံတင်ပြသခဲ့ပါတယ်။အကူညီတောင်းနေတာကြည့်တယ်။တောင်းမှန်နေတဲ့မျိုးလုံးမျိုးတော့မဟုတ်ဘူး။ညမပြည်အနက်ရုပ်ရှင်ရုံများမှာပြသလျက်ရှိပြီးပြည့်တဲ့အများရဲ့တခဲနဲ့အားပေးကြတာကိုတွေ့ကြပါတယ်。哎呀，臭蛋娃！这怕爸妈不留下我了，这怕他们骂了，这怕他们打我了。你快点把手放。ယခုဆုံးအားနာမကြာကလေးတွေနဲ့တခြားဆုံးအားနာမကြာအကြောင်းကကလေးတွေကစကားကိုကြည့်ပြီးတော့ကောင်းတယ်ပြောလို့လာရောက်အားပေးကြတာပါမင်းသမီးတင်စာဝင်းကျော်ကလည်းစကားကိုလာရောက်အားပေးကြတဲ့ဆုံးအားနာမကြာကလေးများကိုကိုယ်တိုင်တွေ့ဆုံပြီးနှုတ်ဆက်စကားပြောကြခဲ့ပါတယ်ရုပ်ရှင်ကိုဘလို့ခန်းစားပြီးသဘောကျတာကလည်းအစအပြန်အလှန်စကားတွေပြောခဲ့ကြတာပါမင်းသမီးကလည်းကိုနေဟန်တားပြပြီးရဆက်သွယ်ရတဲ့မျက်နာမြင်စကားပြောနေတဲ့ကျေးဇူးတင်စကားပြောတာကိုသင်ကြားပြီးလာရောက်အားပေးသူဆုံးအနာမကြများကိုလှိုက်လိုက်လဲလဲကျေးဇူးတင်ကြောင်းပြောခဲ့ပါတယ်ခလေးများကလည်းမင်းသမီးရုပ်ရှင်လောကရဲ့စဝင်စားကလေးကနှစ်သက်သဘောကျအားပေးခဲ့ကြကြောင်းတရင်တနည်းအပြန်အလှန်စကားပြောခဲ့ကြပါတယ်